Okay, da apna la jono chatting thana usa Facebook team live chat bona below thaya so jono direct time fan ayin shi ma do jono di apna jono chatting time bi ma tasin aku pyan pya mo di usa live group tcho jono live group pya mo so jono di live group lo bi jono pya okay jono ma chyo thai jono da apna screenshot ya bi the be jono usa tu ma po la usa jono ID ne ba na the be ya lo shi di my ID bona di usa patai the be tu ma confirm ba na lo de hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြပေးတာမယ်ဒီ page အကြောင်းဖြစ်ပါတယ်ဒီ page online issue 3 Facebook page content ကိုသူကိုယ်တိုင် boost လုပ်လို့မရဖြစ်နေ boost anniversary ဖြစ်နေဒီ boost anniversary ကိုပြန် boost ဖြစ်အောင်ဘယ်ပုံစံလုပ်သွားရမလဲဘယ်ပုံစံပြုပြင်သွားရမလဲဆိုတော့အစပတ်တဲ့အားလုံးကျွန်တော်ပြောပြရပြီးလို့ရှိရင်ဒီရဲ့ AD account ကို register ဖြစ်နေတယ် add account ပေါ့နော် add account ကို register ဖြစ်တော့ဒီမှာ reactivate ဖြစ်အောင်ဘယ်ပုံစံလုပ်သွားရမလဲဆိုတော့အစပတ်တဲ့ step by step လုပ်ပြီးကျွန်တော်ရှင်းပြလုပ်ပြပေးတော့အဲ့တော့ကျွန်တော် boost post ဆိုတစ်ချက်နေတော့မှာမယ်ကျွန်တော် boost post နေတဲ့ဒီပုံစံ your address as is registered ဆိုပြထားပါတယ်ဒီဥစ္စာမှာ2မျိုးရှိရပထမအပိုင်းကဒီ page back ကလည်း boost လုပ်ဖို့မပေးတဲ့အပိုင်းတစ်ပိုင်းရှိလို့ဒီ AD account နဲ့ register ဖြစ်တဲ့အပိုင်းနှစ်ပိုင်းရှိအောင်နော်ဒီဥစ္စာကြတော့ဒီ AD account register ဖြစ်တဲ့အတွက်ကြောင့်ကျွန်တော် C detail တစ်ချက်နေပြီးသွားအောင်မယ် account quality ကို direct ယူသွားပြမယ်Okay ကျွန်တော်ဒီပုံနဲ့ပေါ်လာမယ်အခုနက C detail နေလဲကျွန်တော်ဒီ account quality ဆိုတဲ့နေရာကျလာမယ်ဒီပုံနဲ့ဖြစ်လာတယ်ဒီပုံနဲ့ပြလို့ရှိရင်လူကြီးမင်းတို့ရဲ့ Facebook account တခါလေ two factor ခံပြီးမှ ID ဘာညာတင်လိုက်ပါ ID တင်ပြီးဆို process တစ်ခုကျွန်တော်ပြောပြဒီဥစ္စာကျွန်တော်ပထမ ID ဘာညာတင်ပြီးသွားဖြစ်ပါတယ်ဒီ process ရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာတစ်ချက်နေတော့ပါမယ်တကယ်လို့တချို့လူကြီးမင်းတို့ရဲ့ add account disabled ဖြစ်တော့ register ဖြစ်တော့ဆိုဒီပုံစံနဲ့မတူပဲအခြား process ဖြစ်မှလည်းဒီ video ကြည့်အားလုံးနားလေတော့ပေါ်တော့စီရမယ်အားလုံးကျွန်တော် step by step လုပ်ပြီးကျွန်တော်ပြောပြမယ်request view ပို့လို့မရတော့ဆိုဘယ်ပုံလောက်တော့ရမယ်ဒီနီးနဲ့မဟုတ်ဘဲနဲ့အခြားနီးအခြားပုံစံမျိုး issue လာတယ်ဆိုအဲ့ဥစားဘယ်ပုံဆင်းသွားရမှာဆိုတော့ပတ်သက်ပြီးအရင်ဆုံးဒီဥစားပြောပြပေးမယ်အဲ့ဒီ process ကိုကျွန်တော်ပြောပြပေးမယ်အဲ့တော့ကျွန်တော်ဒီမှာဒီ confirm ဒီ identity ကိုတစ်ချက်နေလိုက်ပါမယ်upload your ID ဆိုတဲ့နေရာရောက်လာဒီနေရာကျွန်တော် ID တင်ထားမယ်ကျွန်တော်ဒီ draft license ဖြစ်စေဒါမှမဟုတ် map ပေါ်နေဖြစ်စေဒီတစ်ခုခုကျွန်တော် password ပါနေတစ်ခုစင်ကျွန်တော်တင်တော့ရတယ်ဒီတင်တော့တင်နေကျွန်တော်တစ်ချက်တက်ပြမယ်အားလုံးလုပ်ပြပေးတော့ upload ကျွန်တော်တစ်ချက်နေလိုက်ပါမယ် upload image ပါနော်ဒါတစ်ချက်နေပြီးမှကျွန်တော်ဒီမှာ site လေးလောက်ထားအောင်ဆိုသူရဲ့ site လေးကျွန်တော်အားလုံးအတိအကျထည့်တော့ပေးပါမယ်ကျွန်တော်ဒီမှာနော်ဒီဥစ္စာလောက်ထားတယ်ဒီဥစ္စာအားလုံးအတက်ဖြစ်အောင်ထည့်ပါနော်တချို့ကြောင့်ရှိရဒီ ID ထည့်တဲ့အခါမှာနည်းနည်းလွဲချင်မှုဖြစ်တာပေါ့နော်ခဏလေး process ဖြစ်ကျွန်တော်ပြောပြမယ်ခဏလေးဆောင်ပြီးတော့ rotate ဖြစ်နေပါဒီဥစ္စာနည်းနည်းလေးကြာရတော့ screen ဖက်တဲ့အတွက်ကြောင့်မို့ Okay ကျွန်တော်ဒီမှာဒီပုံစံဖြစ်လိုက်ဆိုကျွန်တော်ဒီ ID တင်တဲ့အခါမှာတချို့ရှိရဒီနားလေးတွေကွက်ပြီးမတင်အောင်ဆိုရှိရဒီမျိုးစာလုံးကြီးလေးနေဖြစ်ပါစေပြီးလို့ရှိရင်ဒီ down 4 down ပေါ်ပါစေအဲ့ဒါမှလည်းကျွန်တော်ရပါတော့တချို့ဒီ down 4 down မပေါ်ဘဲနဲ့ဒီနားနေ cap မှာရိုက်ပြီးမှဒီ crop လုပ်ပြီးမတင်တော့ရှိအဲ့လိုမျိုးကြတော့ဒီ ID နဲ့ digital ဖြစ်တာကတော့ register ဖြစ်တာ ID ကြာလာတယ်မအောင်မြင်ဖြစ်တော့နော်အဲ့ဒါကြောင့်ဒီပုံစံလုပ်ပြီးတင်တော့ Okay ဒါပြီးကျွန်တော်ဒီကနေ့ confirm ဆိုတော့နေလိုက်ပါမယ်ပြီးရင်နောက်နေ့တစ်ခု step ကိုကျွန်တော်ပြောပြတယ်ဒီဥစ္စာ process တော့နည်းနည်းတော့ရှိတယ်နာမည် video နည်းနည်းရှိသွားပြီးခံပေးကြပါနော် Okay ဒါတစ်ချက် confirm နေလိုက်မယ် Okay ကျွန်တော်ဒီမှာ thank you for complete the and confirm the process ဒါတော့အခု process မှာရှိရဒါကြောင့်ဒီ24နိုင်အောင်36နိုင်ကြတယ်ဒါမှမဟုတ်လည်းတပတ်တိကြတယ်ဆိုတော့ရှိရဘူးသူပုံအပြည့်တော့တလပြောတဲ့ diamond တွေဆိုအရင်မြန်စမ်းပါတယ် Okay ဒီ process ပြည့်တယ်နောက် process တစ်ခုကျွန်တော်ပြပြပေးတော့မယ်ဘယ်ပုံနဲ့တွားရမလဲဆိုတော့အစနဲ့ပတ်သက်ပြီးပါမယ်အဲ့တော့ကျွန်တော် link တစ်ခုရှိအဲ့ link ကိုကျွန်တော်တစ်ချက် copy ယူလိုက်ပါမယ်ကျွန်တော်ဒီမှာပါနော်ဒီrequest review မှာကျွန်တော်ဆို link ရှိတယ်ဒီအစောဆုံးဒီ request review ပို့မယ်နေရာမရှိဘူးဆိုရင်ကျွန်တော်ဘယ်ပုံနဲ့တွားရမလဲဆိုတော့အစပတ်သက်အားလုံးကျွန်တော်ရှင်းပြပေးရပါမယ် my request review register page ပေါ့နော်ဒါ tab အသစ်တစ်ခုဖွင့်မှာ page လုပ်လိုက်ပါမယ်ဒါဆိုဒီ process ဒီအခုနောက်ကျွန်တော် request review ပို့လို့မရတဲ့ဥစ္စာကျွန်တော် request review ပို့ဖို့ပုံကြီးကျွန်တော်ပြတာပါနော်ဒီမှာဆို request review ကို register page ပေါ့နော် Okay ကျွန်တော်ဒီပုံနဲ့ပေါ်လာလို့ရှိရင်ကျွန်တော်ဒီမှာတစ်ချက် page ကိုရွေးလိုက်ပါမယ်ကျွန်တော်ဒီအခုနောက်ဘယ် page နဲ့ပတ်သက်ပြီးကျွန်တော်တွားပါအဲ့ page ကိုကျွန်တော်တစ်ချက်ကြည့်မယ်ဒီမှာတစ်ချက်နေမယ်ဒါတစ်ချက်နဲ့သူ့ရဲ့ ID ကြည့်မှာနော်139ခွန်139ဆိုတော့တစ်ချက်ပြန်လာမယ်ပြန်လာပြီးကျွန်တော်တစ်ချက်ကြည့်မယ်139ခွန်နော် Okay ကျွန်တော်ဒီ page ဟုတ်ပါတယ်Okay ဒီမှာပြီးစေကျွန်တော်ဒီကချက်တော့ I am not sure which policy was violation ဆိုတော့စနပတ်တဲ့များတော့အဖြစ်ဒီဥစ္စာနေတော့အဆင်ပြေတယ်ဒါပေမဲ့တချို့အဲ့ဒီဥစ္စာလည်းပိန်တော့ရတယ်အခုနောက်ပိုင်းကျတော့အဲ့ဒီဥစ္စာနဲ့တော့ပို့လို့ရှိရင်ကျွန်တော်ပြရှာဒီကကျန်နေခဲ့တဲ့ဒီ process တာမအောင်မြင်ဖြစ်တော့ဖြစ်အဲ့တော့ကျွန်တော်ဆိုရင်နောက်ခုဒီ water resource ဆိုတဲ့ချင်းနေပြီးမှအဲ့နဲ့ကျွန်တော်ဘာရေးထည့်သွားမှကျွန်တော်မရှိတော့နော်ဒီဥစ္စာရေးပြီးထည့်သွားမှကျွန်တော်ဒီမှာဆိုရင်ဟာဒါ Facebook team now my page had problem cannot allow to address the SS so please ဒီဥစ္စာနဲ့ပတ်သက်ပြီးကျွန်တော် copy ကူးမယ်ဒီအတိုင်းရေးပြီးသွားပါဒါဒီထက်ကောင်းအောင်ရေးနိုင်တယ်ဒီထက်ကောင်းအောင်ရေးတော့နော်ဒါပေမဲ့ကျွန်တော် suggest လုပ်ချင်တာဒီအတိုင်းရေးပြီးသွားပါကျွန်တော်တစ်ချက်ဆွဲဖြန့်ပြမှာနော်
Okay ဒီတိုင်းရေးတော့ကျွန်တော်ဒီ sense ဆိုတော့ဥစ္စာပို့လိုက်ပါမယ်ပြီးဒီဥစ္စာတွေမဟုတ်ဘူး not မျိုး issue ရှိသေးတယ်ကျွန်တော်ဒီဥစ္စာတွေမလုံလောက်သေးဘူးကျွန်တော်ဒီ Facebook team နဲ့ live chat လုပ်ပြီး blue scar ပြောသွားရမှာဆိုတော့ဥစ္စာပဲအဲ့ဒီဥစ္စာကျွန်တော် step လုပ်ပြီးကျွန်တော်အဲ့တော့ကျွန်တော်တရားကျွန်တော်တစ်ချက်နေလိုက်ပါမယ် not တင်နေကျွန်တော် link ဖွင့်ပြီးတော့ပြမယ်Okay ဒါကြောင့်ကျွန်တော်အခုနဲ့နေရာပြန်ရောက်လာမှာ account quality နေရာတစ်ချက်လာပြီးမှကျွန်တော် not တင်နေကျွန်တော်တော့ပြမှာเนาะဒီနီးလဲနေအများကြီးရှိကျွန်တော်ဒီ page ကိုရှိပြီးသွားတော့ဆိုတော့ဒီ page process ကျွန်တော်မနေ့ကလုပ်ထားဖို့ process ရှိတယ်ဒါပေမဲ့လူကြည့်မိတဲ့ page ဖြစ်နေတဲ့ process ကိုကျွန်တော်ပြပြမှာဒီတူမှုတူဒီ process နဲ့ကြုံတွေ့နေရမယ်ကျွန်တော်ဒီမှာ request w ပို့လို့မရတော့ဆိုကျွန်တော်အခုနဒီ link တစ်ခုဖွင့်မယ် request w ပဲပို့တော့ပို့ရဆိုတော့ကျွန်တော်တစ်ချက်ပြောပြပြီးကျွန်တော်ဒီမှာကြည့်လို့ဆိုဒါကျွန်တော်ဒီ account manage ပါညာလုပ်လို့မရဆိုဒီအနီရောပြတဲ့ဥစ္စာပဲကျွန်တော်ဘာမှလုပ်လို့မရဒီ program add running မှာလုပ်လို့မရဆိုဥစ္စာပြောဒါဆို run တိမှာပေါ့နော်အခုတစ်ခါပေါ့ကျွန်တော်ဒီနေရာရောက်လာချင်းကျွန်တော် Facebook team နဲ့ live chat လုပ်ပြီးမှကျွန်တော် issue ပဲပုံလာဖြည့်ရှင်းသွားရမှာဆိုတော့ဥစ္စာပတ်သက်အားလုံးကျွန်တော်ပြောပြရင်အိမ်ဆုံးဒီဥစ္စာ screenshot ဆွဲလိုက်ပါဒီ ID အပါပါနော်ကျွန်တော်ဒီအပေါ်ဒီ ID အပေါ်ဒီ screenshot ဆွဲလိုက်ပါ screenshot ဆွဲပြီးကျွန်တော်ဒီမှာ question mark ထိုးချလိုက်ပါတချို့ page ချင်းမတူတချို့ laptop desktop ချင်းမတူတယ်လို့တချို့ဥစ္စာ defect ဘေးမှာ question mark ရှိရကျွန်တော်ဥစ္စာ defect ဘေးအောက်မှာ question mark ရှိမှာနော်ဒီ question mark ကိုတစ်ချက်နေလိုက်ပါ Okay ကျွန်တော်ဒီမှာ question mark ကိုနေလိုက်ဒီပုံစံပေါ်လိုက်ကျွန်တော်ဒီမှာဆိုရင် contact support team ဆိုရှင်းဒါလေးကျွန်တော်တစ်ချက်နေရမှာကျွန်တော်ဒီ Facebook တင် direct contact လုပ်ပြီးကျွန်တော် issue ပြောပြပြီးမှဒီ issue ကိုသူက24နိုင်ဒါမှမဟုတ်တစ်ပတ်အတွင်းမှာလုံးဝဖြေရှင်းပေးတယ်ဒါပေမဲ့အခုချိန်မှာနည်းနည်းကြာအိမ်က2021နောက်ပိုင်းတော့ပြီးခဲ့တဲ့လတော့ဆိုလို့ရှိရင်တစ်ပတ်အတွင်းမှာရရရှိ24နိုင်3ရက်အတွင်းမှာရရရှိအခုနောက်ပိုင်းနည်းနည်းလေးကြာတယ်28ရက်တလနီးပါးတော့ကြာတယ်เนาะဒီ COVID-19 ကာလအစနပတ်သက်ပြီးဒါဒီ Facebook team Facebook ဖက်မှာ auto system နဲ့တော့တဲ့အတွက်နည်းနည်းကြာတယ်အဲ့ဒီဥစ္စာလည်းရသေးတယ်ဒီနောက်ပိုင်းမှာဒီကျွန်တော်မြန်မာနိုင်ငံရဲ့ policy ရဲ့ကျွန်တော်နိုင်ငံရေးနဲ့ပတ်သက်တဲ့တော့မပြောချင်အဲ့ position ဖြစ်လာတဲ့နည်းနည်းလေးကြာတာရှိဒါပေမဲ့တချို့ page တွေအရင်က fast ဖြစ်ပါတယ်အရင်မြန်ဆန်ကျွန်တော်ဒီမှာတစ်ချက်ဒါတော့တစ်ချက်နေလိုက်ပါမယ် okay အဲ့ဒါတစ်ချက်နေကျွန်တော်ဒီမှာခုန page ကိုကျွန်တော်တစ်ချက်ရေးဆိုမှကျွန်တော်ဒီမှာဆိုတစ်တုံညာခုံနော်ကျွန်တော်ဒီမှာတစ်ချက်ရေးတော့ပြမယ်ဒီမှာဆိုဒီမှာတစ်တုံညာခုံဒါလေးကျွန်တော်တစ်ချက်ကြည့်ရပါမယ် okay ပြီးကျွန်တော်ဒီဥစ္စာတစ်ချက်နေတော့မယ်ခဏလေးစောင့်ပြီးလို့ရှိရင်ကျွန်တော် issue ကိုကျွန်တော်တစ်ချက်ပြောပြမှာအဲ့ issue ပဲ issue နဲ့ကြုံတွေ့နေရတယ်ဆိုတော့တတိပြောပြမယ်ပြီးရင်ကျွန်တော်အောက်နည်းနည်းဆင်းတော့ပြီးမှဒီဥစ္စာတစ်ချက်နေလိုက်ပါမယ် water page issue ပေါ့နော်ဒီနေရာလာလို့ရှိရင်ကျွန်တော်မကြိုးစားခဲ့ဘူးပါညာဆိုတော့ဥစ္စာပတ်သက်ပြောပြလို့ရတယ်ခဏဆောင်ပြီးကျွန်တော်ဒီမှာသူ့ရဲ့ Gmail ဘာညာတောင်းတယ်မှာ Gmail ဘာညာအားလုံးထည့်တယ်ပြီးကျွန်တော်အားလုံးလုပ်ပြီးသွားပြီဆိုရင်3မိနစ်ဆောင်လို့ရှိရင်ကျွန်တော်ဒီ Facebook တင်နဲ့ဒါလည်းကျွန်တော် contact ဖြစ်မယ်ကျွန်တော် phone number ထည့်ရမယ်ပြီးကျွန်တော်လည်းဖြစ်ပြတဲ့ issue ကျွန်တော်တစ်ချက်ရေးပြီးထည့်ရမယ်ကျွန်တော်ဒီမှာ account က registered ဖြစ်တယ်ဆိုတော့ registered my ID account is registered ဆိုတော့ရေးပြီးထည့်ရမယ်ပြီးလို့ရှိရင်ကျွန်တော်လည်း send ဆိုတော့ပုံမှာ start chat လုပ်တယ်ကျွန်တော်ဒီမှာ3မိနစ်အတွင်းမှာကျွန်တော် contact ဖြစ်မယ်အဲ့လို contact ဖြစ်ကျွန်တော် issue ကို Facebook တင် direct screenshot ရိုက်ပြီးကျွန်တော်ပြောပြမယ်ပထမသူစာရေးလိုက်ကျွန်တော်အဲ့ပုံကကျွန်တော် follow လုပ်တော့တကယ် contact ဖြစ်လာဘလို့ issue ချက်မှာမေးလိုက်ရှင်ကျွန်တော်ဒီဥစ္စာကို screenshot ရိုက်ပြီးထည့်လိုက်မယ်ကျွန်တော်ဒီစာနဲ့အများကြီးပြောကြတယ် screenshot ရိုက်ပြီးထည့်လိုက်မယ်သူ ID နံပါတ်တောင်းအဲ့ဒီ ID ကျွန်တော်ဒီ page ရဲ့ ID ပါနော်ကျွန်တော်ဒီတစ်ချက်လာမယ်တစ်ချက်လာပြီးကျွန်တော်ဒီ ID လေးကျွန်တော်တစ်ချက် copy ကူးမယ်ဒီက copy ကူးမှာ my page ID ဆိုပြီးရေးပြီးမှအဲ့ဒီဥစ္စာကျွန်တော်တို့တစ်ချက်ထည့်ပေးလိုက်လို့ရှိရင်သူတို့ check out လုပ်ပြီးမယ် check out လုပ်ပြီးသူတို့ကျွန်တော်အဖြစ်ပေးလိုက်မှာသူတို့တကယ်ဆို permanent register ဖြစ်တာတော့မှာပဲကျွန်တော်ဒီနည်းနဲ့အားလုံးဖြစ်ရှင်းသွားလို့ရတယ်ပေါ့နော်ကျွန်တော်ဒီဥစ္စာတော့ live chat လုပ်တယ်ဆိုကျွန်တော် log on learning ကျွန်တော်မပြောပြတာပါလို့ဆိုဒီ page owner ဘက်က privacy ရှိတဲ့အတွက်ကြောင့်မို့ပေါ့နော်ကျွန်တော်ဒီမှာ phone number ဘာညာထည့်ရမယ်ဒါမှတွေ့ရ Gmail automatic ဝင်တော့ဖြစ်ပါနော်ဒီမှာ phone number ထည့်ရမယ်ဒီမှာအခုနကျွန်တော်ပြောဆိုထည့်ရမယ်ပြီးပြီး start chat နေမယ်အဲ့ဒါဆိုဖြစ်ရှင်းတော့ခဲ့ပဲ okay ဒီနေ့ဒီပြီးတော့ဒီလောက်ပါအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့နားမလည်ခဲ့တာရှိလို့ရှိရင်ကျွန်တော် chat box တစ်ဆင့်ဒါမှမဟုတ် comment box တစ်ဆင့်မေးမြန်းနိုင်ပါတယ်ဒါမှမဟုတ်ကျွန်တော်ရဲ့ဒီ Viber contact နဲ့ direct ကျွန်တော် contact လုပ်ပြီး service တော့လက်ခံဒါမှမဟုတ်ရင်တော့မေးမြန်းချင်တော့လက်ခံကျွန်တော်မေးမြန်းနိုင်အားလုံးကျွန်တော်ကျေးဇူးတင်ပါတယ် okay ဒါအခုလည်းကျွန်တော် chat တင်ထိုင်တော့ဆို Facebook တင်မှာ live chat ပေါ့နော်ဘယ်လိုထိုင်ရဆိုတော့ကျွန်တော် direct ထိုင်ပြန်အရင်ရှိမှတို့ကျွန်တော်ဒီအခုနကျွန်တော် chat တင်ထိုင်ပြီးမှတစ်ဆင့်အခုပြန်ပြပါတော့ဒီဆို live group တချို့ကျွန်တော် live group ပြပါ live group ပြမှာဆိုတော့ကျွန်တော်ဒီ live group လို့ပြီးကျွန်တော်ပြ okay ကျွန်တော်မပြောသေးကျွန်တော်ဒါအခုန screenshot ရပြီးထည့်ပေးကျွန်တော်ဆိုသူမှာပို့လာတဲ့ဥစ္စာကျွန်တော် ID နဲ့ပဲဘာညာထည့်ပေးရလို့ရှိဒီ my ID ပေါ့နော်ဒီဥစ္စာပတ်သက်ထည့်ပေးသူမှာ confirm ဘာညာလုပ်တယ်ပြီးရင်ကျွန်တော်ဒီနောက်ခုထည့်ကျွန်တော်ဒီမှာအားလုံးထည့်ပေးပြီးရင်ဒီပေါ့အောင်လည်းသူ question လေးလောက်လာမှာ
question နဲ့ပတ်သက်ကျွန်တော်ဒီမှာအများကြီးရေးပြီးပြောစရာမလိုကျွန်တော်တိုနဲ့တုတ်ပေါ့လိုရင်းတူရှင်းတော့ကျွန်တော်ပြောတော့စကားရှင်းနေရှုပ်တယ်ပေါ့ပြီးကျွန်တော်ဒီမှာလာပြီဆိုကျွန်တော်ဒီမှာဥစားဒီဥစားပတ်သက်ညီကုန်းချုပ်ပါရေးကျွန်တော်ဒီဥစားပြဿနာဖြေရှင်းပေးပါရေးဆိုကျွန်တော်ပြောပါဒီပြဿနာအားလုံးက process ဖြစ်တော့ခဲ့ကျွန်တော်ဒီဥစားပြန် boost လုပ်ရပြီအားလုံး active ဖြစ်တော့ခဲ့ပေါ့ဒီအတိုင်း live chat လုပ်ပြီးတော့ပါတကယ်တော့ပထမတော့ process မှာကျွန်တော်ပြဘယ်ပုံစံကျွန်တော် affiliate တင်ရမယ်ဘယ်ပုံစံ ID confirm လုပ်ရမယ်ဘယ်ပုံစံဘယ်လို step သွားရမယ်အဲ့ဒီဥစားအားလုံး skip လုပ်မယ်တိကျကြည့်ပြီးမှနောက်ဆုံးအဆင့်ရောက်မှတိုင်းကျွန်တော်ဒီဥစားဒီ live chat ထိုင်ရအဲ့ live chat ထိုင်ရ Gmail phone နဲ့ပါညာထည့်ရဒီတချို့ owner တွေရဲ့ဒီ privacy ရဲ့အတွက်ကြောင့်ဒါ အဲ့ဆိုနဲ့ post လုပ်ပြီးကျွန်တော် live chat လုပ်ပြီးမှဒီဥစားကျွန်တော်တစ်ချက် live လာပြတော့နော် okay ဒီဗီဒီယိုဒီလောက်ပဲကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လိုအပ်ခဲ့လို့ရှိရင်ကျွန်တော် service ဆို account DM မှာတစ်ဆင့်ကျွန်တော်မေးမြန်းနိုင်မယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်